မိမိကိုယ်ကိုအောင်နိုင်ရေးအကြောင်းတရားဒေသနာတော်အတ္တဟဝေစိတံတေယောမြတ်စွာဘုရားမိန့်ကြားတဲ့ပါဠိစကားလုံးလေးကအတ္တဟဝေစိတံတေယောစကားလုံးသုံးလုံးရှိတယ်ပေါ့အတ္တဟဝေစိတံတေယောအတိဘယ်ကတော့အောင်နိုင်မှုများစွာတယ်ကိုယ်ကိုယ်ကိုအောင်နိုင်ခြင်းကအကောင်းဆုံးပဲလို့သူတို့ဆိုလို့တယ်ပေါ့နော်ဆိုလို့ရ self kankara self kankara is the best kankara ဆိုလို့ရတယ်ဒါမြတ်စွာဘုရားတုံးခဲ့တဲ့စကားလုံးလွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ကအောင်နိုင်မှုများစွာရှိတဲ့ထင်မယ်ကိုယ့်ကိုယ်အောင်နိုင်ခြင်းအကောင်းဆုံးပဲလို့ဆိုတာ။ဒါပြင်ကိုယ့်ကိုယ်ကိုယ်အောင်နိုင်အောင်မလုပ်ရဘူး။လူတွေကသူများကိုတော့အနိုင်ယူခြင်းညတယ်။သူများကိုနိုင်တာလွယ်တယ်ကိုယ့်ကိုယ်နိုင်မို့ရခက်တယ်ပေါ့။ဘာကြောင့်ကိုယ့်ကိုယ်ကိုယ်နိုင်မို့ခက်တယ်လဲဆိုရင်အတ္တာဟိခိရထုတ်တမောကိုယ့်ကိုယ်ဆုံးမဖို့ခက်တယ်လူတွေကကိုယ့်ကိုယ်ကြတော့ခွင့်လွတ်ပြီးသားဖြစ်နေတတ်တယ်အများတားနော်လူဆိုးတယောက်ကတောင်သူ့ကိုယ်သူဘယ်လိုပြောတော့ဆိုသူဆိုးလို့မဟုတ်ပါဘူးအများကသူ့ဘော်ဆိုးလို့သူဆိုးနေရပါတယ်နော်အများကသူ့ဘော်ကောင်းရင်သူကောင်းမှာပါလို့ဆိုတဲ့အတွေးခေါ်မျိုးဟာလူဆိုးတယောက်မှတောင်ရှိတတ်တယ်ဒါကြောင့်မို့ကိုယ့်ကိုယ်ကြတော့ခွင့်လွတ်ခြင်းနဲ့ပဲအများတားစဉ်းစားတယ်စဉ်းစားကြည့်လေတစုံတစ်ခုမတော်တဆလက်ကတစုံတစ်ခုလွတ်ကြလို့ထိခိုက်သွားတယ်ဆိုလို့ရှင်သူများကြရင်ဘယ်လိုပြောတော့ဟာဒီကောင်နမောနမဲနိုင်လိုက်တာပြောကိုကိုကိုကြတော့ပါတော့မတော်လို့အဲ့တော့ကိုကိုကိုကြတော့မတော်လို့ပဲပြောတယ်သူများကြတော့မတော်လို့လို့မပြောနိုင်နမောနမဲနိုင်နေခင်မဆိုင်ဘူးလို့ပြစ်တင်ခံရအဲ့ဒါလူတွေရဲ့ဒီစိတ်နေစိတ်ရင်းသဘောထားကိုဖော်ပြနေတဲ့အရာပဲဖြစ်တယ်ပေါ့ဒါကြောင့်မို့အတ္တဟိကိရဒုတ္တမောကိုယ့်ကိုယ်ကိုဆုံးမဖို့ဆိုအလွန်ခက်တယ်တဲ့ဒါကြောင့်မို့ကိုယ့်ကိုယ်ဆုံးမနိုင်ရကျောင်းသူကျောင်းသားတပည့်လေးတွေဟာကိုယ့်ကိုယ်ဆုံးမနိုင်ဖို့လိုအပ်တယ်ပြီးပါဆရာသမားကဆုံးမလို့ဆိုတာအပြည့်အဝနားထောင်ကြမှာနားထောင်နိုင်မှာဖြစ်တယ်ရှေ့မှာနာထောင်တော့လေ၊ကြွယ်ရမှာနာထောင်ရမှာနာထောင်။အဲ့တော့ကိုယ့်ကိုယ်ဆုံးမတဲ့လူကရှေ့မှာတစ်မျိုး၊ကြွယ်ရတစ်မျိုးဆိုမဖြစ်တော့။အများတန်းဟာမိမိနဲ့အတူရှိနေတာဖြစ်သွားကြအောင်။ရှေ့တစ်မျိုး၊ကြွယ်ရတစ်မျိုးမဖြစ်တော့ဘဲနဲ့ကိုယ့်ကိုယ်ဆုံးမခြင်း၊ကိုယ့်ကိုယ်အနိုင်ယူခြင်းဟာအကောင်းဆုံးသောအနိုင်ယူခြင်းလို့သစ္စာပြားဟောခဲ့တာဖြစ်တယ်။အဲ့တော့လူဘဝမှာတိုးတက်ကြီးပွားဖို့အတွက်မြတ်စွာဘုရားရဲ့အဆုံးအမဘုရားဘာသာဝင်တွေအတွက်သို့မဟုတ်သရဝါဒီအားလုံးအတွက်မြတ်စွာဘုရားကအဆုံးအမစကားတွေဟောတယ်။အဲ့တော့ဒီနေရာမှာမြတ်စွာဘုရားကအဆုံးအမစကားကိုဟောတယ်ဆိုတာဘယ်လူမျိုးအတွက်ဘသူအတွက်ဘယ်ဝအတက်လို့ခွဲခြားဟောတာမဟုတ်ဘူး။တဘာဝတရားတသက်ကိုဟောတာဖြစ်။ဒါကြောင့်မို့သဘောဝတရားကိုဓမ္မလို့ပြောတာဓမ္မဆိုတာအဓိပ္ပာယ်ကဘာလို့ဆိုလဲဆွမ်းဆောင်နိုင်ခြင်းလို့အဓိပ္ပာယ်ရဒီဓမ္မကိုလိုက်နာကျင့်သုံးလို့ရှိရင်လူတိုင်းဟာကိုယ့်ကိုဆွမ်းဆောင်နိုင်မှုတွေရလာဒါမို့ဓမ္မရဲ့အဓိပ္ပာယ်ကိုဖွင့်ဆိုတဲ့အခါဒါရေတိတိဓမ္မဆွမ်းဆောင်ထားနိုင်တယ်ဆွမ်းဆောင်ထားနိုင်တယ်ဆိုတာအောက်တန်းချမတော့အောင်လဲဓမ္မကဆွမ်းဆောင်ထားကြည့်ပွားတုတ်တဲ့အောင်လဲဓမ္မကဆက်ဆောင်ဆွမ်းဆောင်ထားလူတယောက်ဟာအခြေအနေတစ်ခုပြည့်ရင်းမသွားအောင်လဲဓမ္မကဆွမ်းဆောင်ပေးတယ်အစင်တမ်းမြင့်တဲ့ဘဝရောက်တော့အောင်လဲဓမ္မကပဲဆွမ်းဆောင်ပေးမယ်လို့သူတို့ဆိုလို့တယ်ဓမ္မဆိုတဲ့စကားလုံးဟာဓရဆိုတဲ့စကားလုံးဟာဒါကြောင့်မို့ဒီဓမ္မကိုအင်္ဂလိပ်လိုစလုံးပေါင်းတဲ့အခါနှစ်မျိုးတွေ့ရလိမ့်မယ်နောက်အင်္ဂလိပ်စာဖတ်တဲ့အခါဓမ္မလို့လည်းပေါင်းတယ်နော် DHAR နော် MA နဲ့ပေါင်းရင်ဓမ္မအ
အဲ့ဒါကစန်စကရစ်ဝါဒစန်စကရစ်စကားလုံးနဲ့ပေါင်းတဲ့အခါကျဓမ္မပါဠိတသက်ပေါင်းတဲ့အခါကျ DHA double MA နဲ့ပေါင်းတာကြတော့ဓမ္မဘာထူးလို့ဆိုဒိဗေကတော့မထူးပါဠိက MNO M ကိုနှလုံးလုံးလိုက်တာပဲမကိုနှလုံးလုံးလိုက်တာအဲ့တော့စန်စကရစ်စကားလုံးရကြတော့ဓမ္မလို့ဆိုဒရမဒရဆိုတာဆောင်းဆောင်းဆောင်းရင်းဆိုအဓိပ္ပာယ်ကရအဲ့ဒီဆွမ်းဆောင်မှုကိုပြိနိုင်တဲ့အရာကိုဓမ္မလို့ခေါ်တယ်မြတ်စွာဘုရားဟောတဲ့တရားသည်ဆွမ်းဆောင်မှုကိုပြေးတာဟုတ်ဟောတယ်ဘယ်လူမျိုးပဲဖြစ်ဖြစ်ယုံကြည်သည်ဖြစ်စေမယုံကြည်သည်ဖြစ်စေနော်ထင်ရစားရင်ယုံလို့စားတာပဲဖြစ်ဖြစ်မယုံလို့စားတာပဲဖြစ်ဖြစ်ခြုံတဲ့အရာသာတော့ပေါ်မှားကြည့်ပဲအားလုံးနော်ဒီဘာလူမျိုးပဲထင်ရစားစားစားရင်သူ့ရှာပုံမှာတော့ခြုံရဲရတာဖြစ်မှာထို့တူပဲဓမ္မဆိုတာဘယ်ဘာသာဝင်မဲဖြစ်ဖြစ်ဘယ်လူမျိုးပဲဖြစ်ဖြစ်ယုံကြည်သူပဲဖြစ်စေမယုံကြည်သူပဲဖြစ်စေဒီဓမ္မကိုလို့ရင်ဓမ္မရဲ့ဆွမ်းဆောင်မှုခံရမှာခံစားရမှာပဲဖြစ်အကျိုးကျေးဇူးဆိုရင်ဆိုလိုတာဓမ္မဆိုတာ universal truthလောကကြီးအမှန်တရားတစ်ခုအမှန်တရားဆိုတာဘု து အတွက်မှာမဟုတ်အားလုံးအတွက်ပဲဖြစ်တယ်။မြတ်စွာဘုရားဟောတာအမှန်တရားကိုပဲဟောတယ်။ Universal Truth ဟောတာဖြစ်လို့ဘယ်သူပဲဖြစ်ဖြစ်လိုက်နာကျင့်သုံးရင်ကျင့်သုံးတဲ့အကျိုးကျေးဇူးကိုရရှိတာဖြစ်တယ်။အဲ့တော့ဗုဒ္ဓဓမ္မသံဃာလို့ဆိုတယ်။ဗုဒ္ဓဆိုတာအဲ့ဒီဓမ္မကိုသိသူလို့အဓိပ္ပာယ်ရတယ်။နော်။ဒါမို့ဗုဒ္ဓကိုဘာသာမပြန်မင်းနဲ့ဗုဒ္ဓလို့သုံးနေကြလို့အဓိပ္ပာယ်ကတော့ knower ပဲ knower of the universal truth universal truth ကိုသိတဲ့ပုဂ္ဂိုလ်ဒါဗုဒ္ဓလို့ပြောတာဒါမို့ဗုဒ္ဓဟာနာမည်မဟုတ်ဘူး title title ဖြစ်သည့်အတွက်ကြောင့်ဒါဗုဒ္ဓဆိုပြီးရှေ့ article နဲ့ထည့်ရေးလို့ရှိတယ် article မထည့်ဘဲနဲ့ရှေ့တော့ကလည်းရေးကြတယ်ပေါ့နောက်ပိုင်းမှာတော့ article ထည့်ရေးတဲ့သဗုဒ္ဓဆိုပြီးတော့အများကြီးနော်နှမျိုးရှိတယ်ပေါ့အာတီကယ်ထည့်ရေးတာနဲ့ထည့်မရေးတာအာတီကယ်ထည့်ရေးလို့ရှိရင် title လို့ဆိုရအဓိပ္ပာယ်ရအဲ့တော့ဗုဒ္ဓဆိုတာ knower သို့မဟုတ် awaker know ကြလာသူလောကကြီးမှာပရမသုဒီမတိခြင်းမှမတိတာကိုအိပ်ပျော်နေတယ်လို့တင်စားတာမတိခြင်းဆိုတဲ့အိပ်ပျော်နေခြင်းကပရမသု know ကြလာတဲ့ပုဂ္ဂိုလ်ဖြစ်လို့ဗုဒ္ဓဆိုတဲ့အဓိပ္ပာယ်ကိုသုံးတာဖြစ်တယ်ဒိဗေကတော့အသိဉာဏ်ရဲ့အမြင့်ဆုံးအဆင့်ကိုရောက်သွားတယ်။အသိဉာဏ်ဆိုတာလူတိုင်းနဲ့သက်ဆိုင်သို့တော့ထိုအသိဉာဏ်ဆုထိတ်ရောက်ဖို့ဆိုတာကြတော့လူတိုင်းမှာဒီအဆင့်မမီဘူးပေါ့အဆင့်မီအောင်ကြိုးစားပြီးတော့သွားမှရနိုင်တယ်မကျူဝဖြစ်သူနဲ့မကျူဝမဖြစ်သူရှိတယ်အင်ကျူမြင့်သူရှိတယ်မမြင့်သူရှိတယ်အသိဉာဏ်ဆိုတာ level degree တွေမျိုးမျိုးရှိတယ်ပေါ့အဲ့တော့အသိဉာဏ်ဆိုတာလက်ချင်းသင်ကြားလာခြင်းပေါ်မှာလည်းမူတည်တယ်မြတ်စွာဘုရားဒီဗုဒ္ဓဆိုတဲ့သဗုဒ္ဓဆိုတဲ့ title ကိုရလာဖို့အတွက်ဟာဒီအသိဉာဏ်ရဖို့အတွက်ဘယ်လောက်ထိအောင်ကြိုးစားရလဲဆိုတာအလုံးဗုဒ္ဓဘာသာဝင်တွေပြောနေကြတဲ့လေးအသင်ချိန်နဲ့ကဘာတသိန်းဆိုတာဒီစိတ်ကြရေးရနဲ့ပတ်သက်ပြီးတော့လေ့ကျင့်အလကားရလာတာမဟုတ်ဘူးအကြောင်းတရားအနေနဲ့လေ့ကျင့်လေ့ကျင့်ရတယ်ဆိုတာစိတ်နေသဘောထားရောအလုံးအခြေခံတော့စိတ်သဘောထားဆက်ပြီးတော့လေ့ကျင့်အဲ့ဒီလေ့ကျင့်မှုဟာကဘာနဲ့ချီပြီးတော့နှစ်နဲ့လေ့ကျင့်ရတာမဟုတ်ဘူးအခုမှပဲပညာတစ်ခုရတယ်ဆိုရင်ဟိုတက္ကသိုလ်ပညာရဆိုလို့ရှိရင်နှစ်ပေါင်းမလောက်သင်လို့ရှိရင်တက္ကသိုလ်ပညာအမမေဆောင်ပညာဆိုရင်6နှစ်သင်ရတယ်လို့အင်ဂျင်နီယာ6နှစ်သင်ရတယ်လို့ဒီလိုကတ္တလေးတွေရှိအဲ့ဒီဗုဒ္ဓဖြစ်ဖို့အသိဉာဏ်ရဖို့ကြတော့အနည်းဆုံး၄အသင်ခြေနဲ့ကဘာတည်း၄အသင်ခြေဆိုတာဘာကိုပြောတာတော့ဘောဓုဒ္ဓအနေနဲ့ပြောမှာစအသင်ခြေရဆိုတာမရေမတွက်နိုင်တဲ့အနေထားတစ်ခုအသင်ခြေရလို့ခေါ်တယ်မရေတွက်နိုင်မရေတွက်နိုင်တဲ့ကဘာပေါင်းကို၄ခါကြုံတယ်လို့ဒီလိုဆိုလိုတယ်။နော်၄အသင်ခြေဆိုဒီမှာ
ကောရမဘုရားရဲ့အလောင်းဟာပါရမီဖြည့်နေတဲ့အချိန်တုန်းကဖျားပေါင်း24စုနဲ့ဂျုံတွဲခဲ့ဘူးတယ်24စုစီကဗျာဒိတ်ခံခဲ့တယ်အဲ24စုတော့ဖျားတော့ဖျားနေတယ်မှာနံပါတ်1ဗျာဒိတ်ခံတာဒီပင်္ဂရာရသော်ဗျာနော်မြန်မာနိုင်ငံမှာအလုံးသိကြလိမ့်မယ်2ကျိတ်6စု2ကျိတ်6စုနဲ့အဲ့တော့ဂေါရမဘုရားဗျာဒိတ်ခန္ဓာ24စုပဲ6စုကဘုရားရောက်လာတော့လို့ဆိုဂေါရမဘုရားကိုယ်တိုင်ထက်လိုက်တော့2ကျိတ်5စုဖြစ်တယ်ဒီပင်္ဂရာမြတ်စွာဘုရားနဲ့တကဘာတဲ့ပွင့်နဲ့3စုတဏင်္ဂရာတရဏင်္ဂရာမေရင်္ဂရာဆိုပြီးဘုရား3စုထည့်ပြီးတော့ပေါင်းထားပြီး2ကျိတ်6စုလို့ပြောတယ်နော်တကယ်ဗျာဒိတ်ခန္ဓာဘုရားက24စုပဲရှိတယ်။အဲ24စုထဲမှာဂေါရမဘုရားထည့်လိုက်25စု။နော်။25စုတဲ့နောက်ထပ်ဒီပင်္ဂရာဘုရားနဲ့တကဘာတဲ့ပွင့်နဲ့3စုထည့်တာ။အဲ့ဒါ2ကျိတ်6စုဆိုပြီးတော့ကိုးခဲ့ကြ။အဲ့တော့ဘုရားပွင့်တာတော့2ကျိတ်6စုတွေမကဘူး။ဒါဂေါရမဘုရားရဲ့ဘဝနဲ့ဆက်ဆက်နေတဲ့ဘုရားတွေကိုသာလဲရှင်းတွက်ပြီးတော့ပြောကြားတာဖြစ်တယ်ပေါ့။အဲ့ဒီမှာလေအသင်ချေဆိုတာပြောတာတော့ဆိုဒီပင်္ဂရာဖျားပွင့်ပြီးတဲ့နောက်မှာဖျားအဆက်ပြတ်သွားလိုက်တာကဘာပေါင်းဘယ်လောက်ကြာလဲဆိုတော့အရေအတွက်အမှတ်သားမရှိတော့အောင်ကြာသွားလို့အဲ့ဒါကိုတစ်အသင်ချေလို့မှတ်တယ်အဲ့ဒီအသင်ချေတစ်ခုလွန်တဲ့အခါမှာဒီကွန်တညာဖျားဆိုတာပွင့်တယ်တခါကုဋေညာဖျားပွင့်ပြီးတဲ့နောက်မှာအဲ့ဒီလိုပဲကဘာပေါင်းဘလောက်ကြာမှန်းမသိတော့အောင်ရှည်လျားတဲ့ကဘာကြီးတစ်ခုဖျားမပွင့်မဲ့ဂျုံပြီးတော့နောက်မှာမင်္ဂလာဖျားဆိုတာပွင့်တယ်။ဟောဒီတည်းမဲ့နှစ်အသင်ချေရသွားပြီနော်။တစ်အသင်ချေနှစ်အသင်ချေဒီပင်္ဂရာဖျားနဲ့ကုဋေညာမြတ်စွာဘုရားကြားမှာအသင်ချေတစ်ခုကုဋေညာဗုဒ္ဓနဲ့မင်္ဂလာဗုဒ္ဓကြားမှာအသင်ချေတစ်ခုဒုစလုံးနောက်တစ်ခါသောဘိတဖရာနဲ့နာရဒဖရာကြားမှာအသင်ချေတစ်ခုနဲ့အနောမတ္တတိဖရာနဲ့ဘဒုမုဒ္ဒရာဖရာကြားမှာအသင်ချေတစ်ခုဆိုတော့အဲ့ဒါကိုပြောတာလေးအသင်ချေဘဒုမုဒ္ဒရာမြတ်စွာဘုရားရဲ့ဒီနောက်ပိုင်းကျတော့ကဘာတသိန်းနဲ့ဟောဆိုလိုတာကဘာပေါင်းဟာမရေတွက်နိုင်တာက၄ခါကျုံတယ်ရေတွက်လို့ရတာကတသိန်းအလုံးပေါင်းလိုက်တဲ့အခါလေးအသင်ချေနဲ့ကဘာတသိန်းလို့ဒီလိုဆိုလိုတာဒါဒီဘုရားဝင်နဲ့ပတ်သက်ပြီးတော့အဆူမိတ်ကိုမှတ်သားဖို့ပေါ့နော်မှတ်သားတခါတော့က BBC ကနေပြီးတော့အတန်လွှင့်ပြီးမိဘပြစကားရကန္တမှာဖြေးသွားတဲ့တခါကြီးကအဲ့ဒီပုံစံမှာဖြေးပဲနဲ့လေးအသင်ချေမဟုတ်ပါဘူးလေးအသင်ချေဆိုပြီးအဖြုတ်ပြီးတော့ဖြေးသွားတယ်အဲ့ဒီအဖြေကမမှန်ဘူးနော်အဲ့ဒီအဖြေကအမှန်မဟုတ်ဘူးမရေတွက်နိုင်တာ၄ခါမဟုတ်ပါဘူးရေတွက်လို့ရတာ၄ခါပါဆိုပြီးသူအဖြေဟွာတယ်အဲ့ဒါတော့သူ့ရဲ့ဒီစာပေကျမ်းကတေချာမကြည့်လို့ပေါ့နော်တော့အဲ့ဒါတော့မမှန်ဘူး၄အသင်ချေလို့အပါတယ်အသင်ချေဆိုတာမရေတွက်နိုင်မရေတွက်နိုင်တာ၄ခါကျုံတယ်လို့သူဆိုလို့တယ်တော့၄တအသင်ချေနဲ့ကဘာတသိပါဝီတွေဖြည့်တဲ့အခါမှာဒီအတိညာဉ်မျိုးကိုရရှိနိုင်တာဖြစ်တယ်။အဲ့တော့လို့ပါဝီဖြည့်တယ်ဆိုတဲ့အခါမှာအတိညာဉ်ဆိုတာဘယ်မှာဖြစ်တာတုံးလို့မေးလို့ရှိရင်စိတ်ထဲမှာပဲဖြစ်တယ်။လူကြီးရဲ့နန္တရားနဲ့ပတ်သက်ပြီးတော့ဖြစ်တယ်။ရုပ်တရားဆိုတာတပွားတစ်ခါပျက်စီးသွားတာ။နန္တရားဆိုတာတော့သူက process နဲ့စဉ်ဆက်ပဲပြတ်သွားနေတာ။နော်ကြည့်လေလူတွေကတဖြည်းဖြည်းကြီးလာတယ်ပညာမသင်မနဲ့ကြီးလာတဲ့လူရဲ့ခန္ဓာကိုယ်ကလည်းကြီးတာပညာသင်ပြီးတော့ကြီးလာတဲ့လူလည်းကြီးတာပညာမသင်မနဲ့ကြီးလာတဲ့လူကြတော့အသိဉာဏ်ကမပါလာဘူးရုပ်ကြီးတာကြီးလာတယ်ဟုတ်ပညာသင်ပြီးတော့ကြီးလာတဲ့လူကြတော့ရုပ်ကြီးလာသည်နဲ့အမျှပညာအသိပညာတွေကတိုးတက်လာတယ်အဲ့တော့အသိပညာဆိုတာလေ့ကျင့်ယူလို့ရတယ်ဆိုတဲ့အထိပ္ပယ်ပြီးတော့ပျောက်ပြည့်မသွားဘူးဆိုတဲ့အထိပ္ပယ်ရှိပျောက်ပြည့်မသွားဘူးဒါမို့မူလရန်ပညာသင်ထားတဲ့ကလေးတယောက်ဟာအလယ်ရန်ပညာကိုနားလည်နိုင်စွမ်းရှိတယ်။အလယ်ရန်ပညာတတ်ထားတဲ့ကလေးတယောက်သည်ထက်တန်းပညာနားလည်နိုင်စွမ်းရှိတယ်။ထက်တန်းပညာတတ်ထားတဲ့ကလေးတယောက်သည်တက္ကသိုလ်အစင်းမြင့်ပညာတွေကိုနားလည်နိုင်စွမ်းရှိတယ်။အ
အဲ့ဒီကနေပြီးမာစတာတို့ PhD တို့ဆိုတာလည်းနားလည်နိုင်စွမ်းလုပ်နိုင်စွမ်းနေရှိတယ်။အဲ့ဒီအကြီးချင်းနေမြင့်မားလာတာဒီလိုဆိုလိုတာပေါ့နော်။ပျောက်သွားတာမဟုတ်ဘူးအကြီးချင်းကတဖြည်းဖြည်းတိုးတက်မြင့်မားလာ။ဒီ physical body နဲ့ပတ်သက်လာလို့ရှိရင်လည်းအကြီးချင်းဟာမြင့်မားလာတာရှိတယ်။သို့တော့ physical body ရဲ့အကြီးချင်းဟာကျသွားတယ်။အိုမင်းမစွမ်းဖြစ်လာလို့ရှိရင်ဒီဟာကျတယ်။ဒီmental capacity ဆိုတဲ့လူတွေရဲ့ပညာအရည်ချင်းစိတ်တွေသဘောထားကြတော့သူကျင့်ကျင့်တယ်လို့သူကတိုးတက်မြင့်မားလာတယ်မြင့်မားလာတယ်ဒါကြောင့်မို့လို့မြတ်စွာဘုရားရဲ့အဆုံးအမ mind center teaching လို့စိတ်ကိုဗဟိုထားပြီးတော့ဆုံးမတာဖြစ်တယ်လူတွေဟာရုပ်ပုံတော်ကတော့အမျိုးစုံပဲပေါ့လှတယ်လေလူလည်းရှိမယ်မလှတယ်လူလည်းရှိမယ်မိမိရဲ့လူမျိုး nationality ကြီးပြီးတော့ပုံစံအမျိုးမျိုးတွေဖြစ်ကြမယ်သောသောစိတ်နေသဘောထားကအဓိကကြစိတ်နေသဘောထားပေါ်မှာမူတည်ပြီးတဲ့အခါမှာလေ့ကျင့်လို့လို့ရှင်မြင့်မြတ်တယ်မမြင့်မြတ်ဘူးအောက်တန်းကြတယ်အောက်တန်းမကြဘူးဆိုတာစိတ်နေသဘောထားပေါ်မှာမူတည်တယ်ပေါ့ဒါကြောင့်မို့မြတ်စွာဘုရားဒီသစိတ်တပရိယောဓပနာကိုယ့်ကိုကိုယ့်စိတ်လေးကိုကိုယ်ဖြူစင်အောင်လုပ်ရမယ်ကိုယ့်စိတ်ကိုဖြူစင်အောင်လုပ်တာမင်္ဂလာတရားတော်တွေမှာပါတယ်အတ္တတမပဏိတိလို့ခေါ်တယ်အတ္တတမပဏိတိဆိုတာကိုယ့်ကိုယ်ကိုအတ္တဆိုတာမိမိစိတ်ကိုသို့မဟုတ်မိမိကိုယ်ကိုကိုယ်ဆိုတာစိတ်ကိုပြောတာအဓိကမိမိစိတ်ကိုတမကောင်းတဲ့အနေထားအဖြစ်ပဏိတိပြုရင်ထိမ့်သိမ့်တာလို့ဆိုလိုတယ်အတ္တတမပဏိတိကိုယ့်ကိုယ်ကောင်းဆုံးဖြစ်အောင်ပြုရင်ထိမ့်သိမ့်အဲ့ဒီကိုယ့်ကိုယ်ကိုပြုအကောင်းဆုံးဖြစ်အောင်ပြုပြင်ထိမ့်သိမ့်နိုင်တဲ့ပုံကိုယ်တွေဟာကိုယ့်ကိုယ်အနိုင်ရသူတွေသာဖြစ်တယ်ပေါ့လူဆိုတာသူများကိုနိုင်တော့လဲကိုယ့်ကိုယ်ကိုကြတော့မနိုင်တတ်ကြဘူးမနိုင်သည့်အတွက်ကြောင့်လူတွေဟာထက်တန်းကိုမရောက်ခဲနဲ့ဖြစ်ကြစိတ်ကိုယ့်စိတ်ကိုမနိုင်ရလို့လူတွေဟာစိတ်သွားရဒီစိတ်အတိုင်းလိုက်ပါလုံးဆောင်သည့်အတွက်ကြောင့်မကောင်းတဲ့စိတ်တွေဥဆောင်သွားတဲ့လူတယောက်ဟာမကောင်းတဲ့ဘက်ကိုကြာရောက်ပြီးတော့ပျက်စီးဆုံးရှုံးသွားတယ်။ဒါကြောင့်မို့ကိုယ်စိတ်လေးကိုကိုယ်စိတ်တိုင်းချဖြစ်အောင်ပြုပြင်ထိန်းသိမ်းနိုင်ဖို့အတွက်မြတ်စွာဘုရားဤစနစ်တွေကိုဟောကြားပေးတာဖြစ်တယ်ပေါ့။ meditation ဆိုတဲ့အလုပ်ကအဲ့ဒါကိုယ်စိတ်ကိုပြုပြင်ထိန်းသိမ်းတဲ့ဤစနစ်ကိုဒါမို့ mental culture လို့ခေါ်တယ်။ဘာဝနာဆိုတဲ့အလုပ်ကို mental culture လို့ပြောတယ်။အဲ့တော့ကျောင်းသူကျောင်းသားလူငယ်လေးတွေဒီ mental culture လောက်တာအင်မတန်မှအသိဉာဏ်ကိုဖွံ့ဖြိုးတိုးတက်စေနိုင်တယ်။ဘာကိုလောက်ရမှာလဲဆိုဒီကနေ့ခေတ်ဘုရားဘာသာမဟုတ်တဲ့နိုင်ငံကြားတိုင်းပြည်တွေမှာတော့ mindfulness ဆိုတာကိုလုပ်နေကြတယ်။နော် mindfulness ပညာသင်တော့မယ်ဆိုလို့ရှိရင်အုံနောက်အချောက်မခံနဲ့ကုသိုလ်လေးကိုကုအာယုံလေးတစ်ခုပေါ်မှာစောပါစို့စာချက်တော့မယ်အိယာထားမယ်ဆိုတဲ့အချိန်လေးတစ်ခုလုပ်တော့မယ်ဆိုရင် mindfulness လေးချိန်ခံလေးလုပ်ပေးတာတတိပဋ္ဌာန်ပေါ့ပါဠိလိုပြောရင်တတိပဋ္ဌာန်ခြင်းစဉ်ကိုခြင်းတာတတိပဋ္ဌာန်ခြင်းစဉ်ဆိုတာနော်အမျိုးသမီးတွေဆိုလို့ရှိရင်ထက်ဝက်ပလင်လို့ခေါ်တဲ့ဒုတုတ်ထိုင်နေအမျိုးသားတွေဆိုလို့ရှိရင်တင်မြင်ခွေးထိုင်နေတင်မြင်ခွေးထိုင်တဲ့အခါမှာချောင်းချောင်းချီချီတက်တက်တာတာဖြစ်အောင်ထိုင်ရမယ်အခုခေတ်တချို့ကတော့မဟာပလင်ဆိုပြီးတော့ဒုက္ခရောက်အောင်ထိုင်နေကြတာဒါလည်းပဲမှန်ကန်မှုမရှိဘူးကိုဒီတရားထိုင်နေဆိုတဲ့အလုပ်တစ်ခုဟာခန္ဓာကိုယ်ကိုညှင်းဆဲဖို့ထိုင်တာမဟုတ်ဘူးစိတ်တည်ငြိမ်အောင်ထားတဲ့သဘောပဲဘာကြောင့်တရားကိုထိုင်ရသလဲလို့ဆိုလို့ရှိရင်အိပ်လိုက်ရင်အိပ်ပျော်သွားမှာလေလှဲပြီးလှုပ်ရင်အိပ်ပျော်သွားလမ်းလျှောက်နေပြန်လို့ရှိရင်လှုပ်ရှားမှုတွေများတယ်နော်မတည့်ရနေလို့ရှိရင်ဈာရှိထိနေမှာမဟုတ်ဘူးဒါကြောင့်မို့ကြာရှည်လုံးလို့ရအောင်ထိုင်ခြင်းဣရိယာပုဂ္ဂိုလ်ရွေးချယ်တာသာဖြစ်တယ်။ဒါအဓိကမဟုတ်ဘူး။တမာရီကျင့်စဉ်တစ်ခုကိုကျင့်မယ်ဆိုရင်ထိုင်ခြင်းဣရိယာပုဂ္ဂိုလ်ငြိမ်သက်တယ်။အိတ်ချင်းဣရိယာပုဂ္ဂိုလ်ကသူ့ရဲ့ပိုငြိမ်သက်တယ်။သို့တော့အိတ်ချင်းဣရိယာပုဂ္ဂိုလ်လဲလျောင်းခြင်းဣရိယာပုဂ္ဂိုလ်နဲ့အာထုတ်လိုက်ရင်မကြခင်အိပ်ပျော်သွားမှာသူက။အဲ့ဒါကြောင့်မို့လို့အဲ့ဒီဟာကဝိရိယအားနည်းလွန်အားကြီးသည့်အတွက်ကြောင့်ဝိရိယနဲ့တမာရီမမျှဘူးဆိုပြီးထိုင်တဲ့ဣရိယာပုဂ္ဂိုလ်ယူရထိုင်နေဣရိယာပုဂ္ဂိုလ်ကြိုးစားလွန်းတာလည်းမဟုတ်ဘူးဟိုစိန်ခံလွန်းတာလည်းမဟုတ်ဘူး
alala mesi ma bdi bra iya bo phit thai ni da ha alala phit no ai lai lo shin a pyo daw le lai yin a pyo daw me patta ya ni da ro lan shao tha ro cha ro hlo sha mu ri nya ni cha a da chang lo thai yin iriya bo ko ywe da a chang tu chang na tu shi de reasonable phit de logical phit de taya thai ne so da ha da cha mo a myo thami ri so lo shin Tawablin, Dale, a John Sheet, Tawablin, Tayana, a mutami dine, Tine, Navido, a muta dine, Time. Time be there, come. Mimi, Peleboma, Yalele, Sintem, Bido, no? Say yo, go yo, Alamo, short child like you, short child like there, Sura. Oh, Dinshin name, Pierre, cannot short child like me. Mimi, a sego, Dadi Wabeco, focus lower. Eribego, Uleta, Uleta, be a deglego, mamma, she'll be. Shoot them, shoot them ya, Liliha, Nadi Vialima, tea living. Eri tea nida, tea de chain leuve, tea mantida leuve, Iosaya. Saito lailo tea dye, shoot the lailo tea dye. Eri tea mu, timu, dale lawe, Iosaibido, the cha Ionu, be me also bene. Lele tida leuve. Libido yusos yamalovu. Libi yusos yamalovu. Sensemabia tini on Josacheha. Mindfulness lo corp. Eri mindfulness aloha. Sajede kamale miasa taku shima pide. Jama ye dwele miasa taku shima solo. Tigne kema. A loquin winyame lo the mari damave. And now dine ma kisane. Mindfulness go 7 inches in 9 webs in loaded subject. Aide po bido loaded kaja. Mindfulness based threat reductions are Ludiha, a low beman look, sweaty mialavi, CPC moody mialavi, swale. 9 webs is Sangamil objects. Go young and an objects, locum objects. Kedakana, yes, he lay maybe mindfulness, leeching and leeching like me say. Oh, no, Yanchi, darling. Sajelu le po kondo me, manyani le po kondo. Nyangao on lo de misura. The dine the mari udo on lo da ha, nyangao nye a chome. The dine the mari machine, nyame chipu. Tua Sabe jangama sutara. Nahi the di virahita, pinyanama ati. The di kene pinyasura machine. The di pama pinyam chedes. Eri mindfulness, the di on lechena. But do webshipship, pay a day you have webshipship, huh? Mindfulness, leeching on, leeching the nipple. Leeching video. Mindfulness can be video, the marichi on chin me. A chin yang a nevido. Go on no loose of other. Say a neat hariha. Shin lin dobi, say deha. Chilin lavi suroma. Saja me, the cool low man solution. Santa did you boom yen. Pemana like be Surane divine, mindfulness, leeching and leo tallow like. Being Sajala, Siri do Madone, Say down in Side Pekka, Madame Suar. Yoko Kuzara, she did, say, Seku, Lotam Hobu. Yoko Tia, Yoko Tikai Dora solution. Say by Lamam Hobu. Dajamu, my HNS Siri, thou be Lota, Marion. Can I go Tikai be no soma, oh no, but Tikai Dora de Dajamu. Mindfulness, leeching, and Santa Chi. Adinyani Dodella, the D Suram, Wimuare, the Mari Suram, Wimuare, the Dean and the Mari, Wimu Beaching, Absin, Pinya Yi Riha, Goma, Miamala, Nine, True Sore, Dajamulu, Eri Leeching and Liu. Nay, die, do die, do die, Chemi, 75 Sajelu, Kauna Lavi, Suele, a leeching and Liu Lola. Eraha, the Kego, mineral exercise. Physical exercise at the mu, mineral exercise at the mu. Yamayaka physical exercise low at the low, mineral exercise low beer. A little look we must say yo, go your lansan de jo lavi. The Diri gong lavi say, Jenya ye had do de lama. Da eri nine, leechin it, Jenya ye do de on leechin it, nive. Ero, say tema. The cha a yari, who met women, a mighty idea, who simply did the boy.
mindfulness လုပ်ပြီးတော့ရှင်းပြလိုက်တာဂျန္နာတွေခေါင်းထဲမထည့်ဘူးမထည့်လိုက်တဲ့အခါမှာစိတ်ဟာအေးချမ်းတော့အဲ့ဒီလိုအေးချမ်းမှုဆိုတဲ့စိတ်ကိုအခြေခံပြီးတော့ကြိုးစားအားထုတ်ခြင်းပဲဖြစ်တယ်အဲ့ဒါကိုယ့်ကိုဒီအနိုင်ရတဲ့ပုဂ္ဂိုလ်တွေဟာငါတနေ့ကိုဘယ်နှခါလုံးမယ်ဆိုတဲ့သတ်မှတ်ချက်အတိုင်းကိုယ့်ကိုလုပ်ရင်ကိုယ့်ကိုအောင်းနိုင်ခြင်းပဲဖြစ်တယ်လုပ်တော့ဘယ်နှခါလုံးမယ်ဆိုပြီးတော့လုံးချင်မှလုပ်ရင်တော့ကိုယ့်ကိုအရှုံးပေးနေခြင်းသာဖြစ်မှာပေါ့ကိုယ့်ကိုမနိုင်ခြင်းသာဖြစ်မှာအဲ့ဒါကဉာဏ်ဉာဏ်တွေတွတ်တဲ့ဖို့မြတ်ဗုဒ္ဓရဲ့ဓမ္မခြင်းစဉ်တစ်ခုမြတ်စွာဘုရားဟောတဲ့တရားတော်တွေဟာဖီလိုဆိုဖီတို့လောဂျစ်တို့မဟုတ်ဘူးဖီလိုဆိုဖီဆိုတာအတွေးအခေါ်တတ်တတ်တာဖြစ်တယ်။မြတ်စွာဘုရားဟောတဲ့တရားတော်တွေဟာလက်တွေ့ကျင့်သုံးလို့ရတာဖြစ်တော့ကြောင့်ဖီလိုဆိုဖီတဲ့အစင်မြင်တယ်။ psychology တဲ့လည်းအစင်မြင်တယ်။လက်တွေ့လုံးလို့ရတာတွေချီပဲ။လက်တွေ့စိတ်ကူးရင်ပြီးတော့လုံးရတဲ့ဟာတခုမှမရှိဘူး။လက်တွေ့ကျင့်သုံးခြင်းဖြင့်လက်တွေ့အကျိုးတရားကိုဖြစ်ပေါ်စေတယ်။ဒါကြောင့်မို့စိတ်တန်ရှင်းအောင်ဒီထာဝရတခဏလေးအတွင်းစိတ်တန့်ရှင်းတော့စိတ်ကို purify လုပ်ပေးတယ်ဆိုတော့အခုလို mindfulness နဲ့ purify လုပ်ပေးတာရှိတယ်။ဟောအများနဲ့ဆက်ဆံတဲ့အခါကျတော့လူတွေဆိုတာ society နဲ့နေတာဖြစ်တယ်။ society နဲ့နေရင်ကိုယ်ပတ်ဝန်းကျင်မှာကိုယ်စိတ်ထဲရင်ထဲနှလုံးထဲမှာမုန်းတီးသူဆိုတာမရှိစေရအောင်။ကိုယ့်ရဲ့ရင်ထဲမှာအမုန်းတရားကိုလက်ခံမထားနဲ့။မုန်းတယ်ဆိုတာကိုမကြိုက်တဲ့အမူအရာလို့ကိုစိတ်ထဲမှာကိုကြိုက်မကြိုက်ပုံမှာဆုံးဖြတ်ပြီးတော့လူကိုသွားပြီးတော့မုန်းတတ်တယ်။အဲ့ဒါလို့မဖြစ်အောင်ဘသူ့ပုံမှာမုန်းတီးခြင်းဆိုတော့မရှိအောင်မေတ္တာဆိုတဲ့တရားကိုကိုယ်ရင်ထဲမှာတည်ဆောက်ကြရမှာဖြစ်တယ်။အဲ့ဒီမေတ္တာဆိုတာငါလိုပဲအလုံးဟာဒီအောင်မြင်ခြင်းရတယ်ကြီးပွားခြင်းရတယ်သူလည်းကြီးပွားခြင်းနဲ့ငါလည်းကြီးပွားခြင်းနဲ့တော့သူလဲသူလမ်းကြောင်းမှာရှောင်းအောင်မယ်ငါလဲကလမ်းကြောင်းမှာရှောင်းမယ်ဘသူဘသူမှမုံခြင်းဆိုတာမရှိစေရဘူးဆိုပြီးကိုယ့်ကိုဆင်ញင်သုံးသပ်ပြီးတဲ့အခါအမုန်းတရားကိုရင်ထဲကပြောက်အောင်မေတ္တာနဲ့ဖယ်ရှားပြရမယ်လို့သူတို့ဆိုလို့တယ်အမုန်းတရားလွတ်သွားပြီဆိုရင်ဘသူအပေါ်မှာအကျိုးမဲ့လှုပ်ချင်တဲ့စိတ်ဆိုတာမပေါ်လာတော့ဘူးကိုယ့်ရဲ့အမုန်းတရားလွတ်ကင်းသွားလို့မေတ္တာတရားတွေခိုင်မာလာပြီဆိုလို့ရှင်လူတယောက်ဟာနှိမ့်ချနေတယ်ဆိုလို့ရှင်အဲ့နှိမ့်ချသွားတဲ့ပုဂ္ဂိုလ်တယောက်အပေါ်မှာဖေးမကူညီခြင်းနဲ့စိတ်တွေပေါ်တယ်ကိုယ့်ရဲ့တန်သွားလို့ရှင်လဲဝမ်းတန်တိုင်းနဲ့စိတ်တွေပေါ်လာတယ်ဥပိ္ပခာဆိုတဲ့သိခံခြင်းခွင့်လွှတ်ခြင်းဆိုတဲ့စိတ်နေသထားတွေလည်းပေါ်လာအဲ့တော့မေတ္တာကရုဏာမုဒိတာဥပိ္ပခာဆိုတဲ့ဒီမြင့်မြတ်တဲ့နှလုံးသားတဲမှာရှိတဲ့သဘာဝတရားတွေကိုယ်တဏ္ဍာမှာရောက်ပြီးဆိုရင်ကိုယ်ဟာမြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်ရောက်တာအဲ့တော့မြင့်မြတ်တဲ့စိတ်နေသဘောထားရှိမှမြင့်မြတ်သူဖြစ်တယ်မြင့်မြတ်သူဖြစ်မှကိုယ့်ကိုအောင်းနိုင်သူဆိုတာဖြစ်လာမှာဖြစ်တယ်ဒါကြောင့်မို့အခြေခံအားဖြင့်မြတ်ဗုဒ္ဓဟောထားတဲ့တရားဓမ္မတွေဟာအင်တန်မှလူသားတွေအတွက်အကျိုးကိုဖြစ်ပေါ်စေရတဲ့တရားလက်တွေ့ကြတဲ့တရားတွေကိုကျင့်သုံးကြရတာဖြစ်တယ်ခုနပြောသလိုပဲထညက်ဆိုတာဘသူစားစားချုံမှာပဲမြတ်ဗုဒ္ဓတရားဟာလုတ်သူအတွက်ဘသူပဲလုတ်လို့လုတ်တဲ့ပုဂ္ဂိုလ်အတွက်အကျိုးသက်ရောက်မှုဖြစ်စေနိုင်တယ်ဆိုတာယုံကြည်မှတ်သားကြရမှာဖြစ်တယ်။အဲ့ဒီထက်မင်းကြီးပွားတိုးတက်ဖို့အတွက်ကုသဏ္ဏမှာနေ့စဉ်အခြေခံအနေနဲ့ထားဖို့ရအချက်၃ချက်ရှိတယ်။အဲ့ဒါကိုကုသလလို့ပဲခေါ်ခေါ်ယမလို့ကုသူလို့ပဲခေါ်ခေါ်ကုသူဆိုတာ wholesome state ကိုပြောတယ်နော်ကောင်းကျိုးချမ်းသာတွေကိုဖြစ်ပွားစေတတ်တဲ့အရာတွေကိုဟိုးဆန်းလို့ပြောတာအဲ့တော့ကုသဏ္ဍမှာဖြစ်စေရမယ့်အရာတစ်ခုကဘာလို့ဆိုရင်အဲ့တော့အထူးသဖြင့်အဲချောင်းသူချောင်းသားလေးတွေတပည့်လူငယ်လေးတွေကမှတ်သားထားဖို့ရအရေးကြီးဆုံးကတော့တသက်တာလုံးကုသဏ္ဍမှာရှိရမှာတော့ကိုချင်းတရားပဲဖြစ်တယ်နော်ကိုချင်းတရားဟာကုသဏ္ဍအတွက်မှာကြီးပွားတိုးတက်ဖို့အတွက်တို့မှာအမြဲတမ်းရှိရမှာတော့ကိုချင်းသီလပဲကိုချင်းသီလဆိုတာကိုယ့်ကိုလူတွေအထင်ကောင်းထင်လိမ့်မယ်အာသီလစောင့်တည်ရတာကျင့်ကြတယ်လို့ဒီလိုမဟုတ်ဘူးကိုချင်းသီလကိုယ့်ကိုချီးပွားတိုးတက်ဖို့ရအတွက်ထောက်ကူပြီးဖြစ်တယ်ဟာဖြစ်တယ်တကယ်ကိုလောကကြီးမှာဆောင်ရံနဲ့ရှောင်ရံဒီနှစ်ခုပဲရှိတာရှောင်ရံကိုရှောင်ရမယ်ဆောင်ရံကိုဆောင်ရမယ်ဒီနှစ်ခုဟာလောကမှာဖြစ်တယ်လ
ဒါကြောင့်မလို့မြတ်စွာဘုရားဟောတဲ့စကားလုံးနဲ့ပြောမယ်ရှင်တိလံရာဝဆရာတာတို့ကိုချင်းတိလာဟာမဲ့ဥဒိဋ္ဌိအောင်ကောင်းတဲ့အရာဖြစ်တယ်ငယ်ငယ်လေးငယ်တရားစပြီးတော့တသက်လုံးပြည့်စုံအောင်မှာတော့ကိုချင်းတိလာပဲဖြစ်တယ်ကိုချင်းတိလာပြတ်ပြားသွားလို့ရှင်အားလုံးဟာပျက်စီးသွားတယ်ကိုချင်းတိလာရှိနေမှာကြီးပွားတုတ်တက်မှုတွေအားလုံးဟာခိုင်မာတယ်လို့ဆိုလို့ကိုချင်းတိလာပြတ်ပြားသွားတဲ့လူတယော
တိမ်ကြီးရွှေဘက်မှာသာတည်တယ်လို့ပဲဒီကောင်းမြတ်တဲ့အကြီးအသေးတွေမှန်သမျှဟာသီလကိုချင်းသီလရှိမှတည်ထနိုင်တယ်ကိုချင်းသီလမရှိရင်ပျက်စီးသွားမှာပဲအကုန်လုံးဆိုပါတော့စီစဉ်ဥစ္စာတွေလည်းကိုချင်းသီလပြည့်ရင်ပြတ်သွားတယ်အဲ့တော့တချို့ကတွေးကောင်းတွေးမယ်ကိုချင်းသီလမကောင်းမဲနဲ့စီစဉ်ဥစ္စာတွေချမ်းသာနေတဲ့လူတွေရှိတယ်နော်ဒါတခဏလေးမကြည့်နဲ့ကိုချင်းသီလပြတ်လို့ရှိရင်အခုတခဏလောက်ကတော့သူ့အခြေအနေတွေပတ်ဝန်းကျင်တွေအခြေအနေရကောင်းကျင်ကောင်းနေမယ်ကိုချင်းသီလပြတ်ပြားချင်းကြောင့်ကတော့ဘဝမှာသူကပြတ်ပြားဖို့ပဲရှိတယ်နောက်ထပ်ကောင်းလာဖို့မရှိတော့ကိုချင်းသီလပြတ်ပြားတဲ့ပုဂ္ဂိုလ်ဟာဇာတုကလည်းပဲနောက်ဆုံးမှပျက်စီးသွားမှာပဲစီစဉ်ဥစ္စာကလည်းပျက်စီးသွားမှာပဲဂုံတရင်ကလည်းပျက်စီးသွားမှာရေရှည်ကတော့လုံးဝမခံနိုင်ဘူးလို့ဆိုလိုတယ်နော်အဲ့ဒါကြောင့်မို့ကိုချင်းသီလရဲ့တန်ဖိုးကိုထားပြီးသစ္စာဗျာဒီဆုံးမတဲ့အတိုင်းတို့ဟာတသက်လုံးပြည့်စုံရမယ့်အရာချင်းတစ်ခုကတော့ကိုချင်းသီလပဲလို့နောက်တစ်ခုကတော့ကိုယ်တဏ္ဍမှာတိဆောက်ထားရမယ့်ဟာဘာလို့ဆို confidence ဆိုတတ်တာပဲ confidence ဆိုကိုယ့်ကိုယုံကြည်မှုကိုယ့်ကိုယုံကြည်မှုကိုလုံးတာကိုယ့်အတွက်ဆိုတာကိုယုံကြည်မှုတတ်တာဆိုတာရှိရမယ်နော်တရားဆိုတော့မြန်မာလူမျိုးတွေနားလည်နေတာအဓိပ္ပာယ်တစ်မျိုးဒီကံကံအကျိုးယုံကြည်တယ်ဒါလည်းတရားမဟုတ်လားဆိုဟုတ်တယ်ဒီကံကံအကျိုးယုံကြည်တယ်ဆိုတာ responsible ကိုယုံကြည်တာပဲ responsibility ဘာလုပ်လို့ကိုလုပ်တာကိုနဲ့ပဲသက်ဆိုင်နေဆိုတာယုံကြည်အဲ့ဒီယုံကြည်မှုဟာအမှန်တမ်းအရေးကြီးတယ်ပေါ့ကိုချင်းသီလကောင်းရင်ငါကောင်းတယ်လို့ယုံကြည်တာလည်းတတ်တာငါပညာတတ်ရင်ဒီပညာဘယ်တော့မှမနှိမ်ကြဘူးဆိုတာယုံကြည်တာလည်းတတ်တာပဲဒါကြောင့်မို့ကိုယ်တဏ္ဍမှာတသက်လုံးရှိရမှာကသီလအခိုင်အမာတည်ရှိရမှာကတတ္တာ confidence ဆိုတာရှိရမယ်အေးဒါနဲ့ရင်လုံလောက်ပလားလို့ဆိုအဲ့ဒါတွေရှိပြီးအကောင်းဆုံးကတော့ဘာတော့ဆိုပညာနရဏံရတနာလူသားတွေအတွက်မှာတန်ဖိုးမပြတ်နိုင်တဲ့အရာတော့ယရဏဆိုတာပညာပဲဖြစ်တယ်ပေါ့ဒါကြောင့်မို့လို့အခုလိုကျောင်းနေဖွင့်ပြီးတော့စာပညာသင်ကြားနေကြတာဟာပညာရဲ့တန်ဖိုးချောင်မို့လို့ပဲဒီပညာတွေရရှိဖို့ရာစ조사အထောက်နေကြဒီတဲ့အစင်းမြင့်တဲ့ပညာတွေတို့မှရှိသေးတယ်ဆိုတာကိုနားလည်ဖို့ပညာရဖို့အတွက်အခုဘာတွေသင်နေတာတုံးဆိုသုတတို့မှ subject matter တွေကိုသင်ပေးတာ subject matter ဟာပညာလားလို့ဆိုမဟုတ်သေးဘူးပညာဖြစ်ဖို့အတွက်သင်ပေးနေတာကိုဒီ subject matter ပေါ်မှာအခြေခံပြီးတော့သုံးသပ်ဆင်ခြင်တတ်ပြီးဆိုမှပညာဆိုတာဖြစ်မှာနော်ပညာဆိုတာသိမြင်နားလည်မှု wisdom ပြောတယ်အခုက knowledge ပေါ့ knowledge ရှိရအောင်သင်နေတာ knowledge ရှိရပြီးတော့ဒီ knowledge ကိုအခြေခံပြီးတော့ကိုယ်ပိုင်ဉာဏ်နဲ့လုပ်ပြီးဆိုမှ wisdom အဲ့ဒီ wisdom ဖြစ်ဖို့ရတဲ့ knowledge မရှိရင်မရဘူး subject matter ကိုမသင်လို့ရှိရင်ဒီ wisdom ဆိုတာမဖြစ်နိုင်ဒါကြောင့်မို့လို့တို့ရဲ့တန်ဖိုးအရှိဆုံးယရဏဟာ wisdom သာဖြစ်တယ်ဆိုတော့သစ္စာပြာကိုယ်တိုင်ကပညာနရဏရတနာဆိုတာပညာရှိအောင်ဒုတိယ調査အထောက်အေးကိုချင်းသီလလည်းပဲတသလုံးကောင်းထိမ့်သိမ့်နိုင်တယ်တရားကိုလည်းအခိုင်အမာတည်ဆောက်ထားနိုင်တယ်ပညာဆိုတဲ့တန်ဖိုးရှိတဲ့ယရနာကိုလည်းကိုယ်တဏ္ဍမှာရအောင်調査အထောက်နိုင်တယ်ဆိုလို့ရှိရင်တော့ဘဝရဲ့တန်ဖိုးဟာပြည့်ပြည့်စုံတဲ့အနေအထားမျိုးကိုရောက်သွားနိုင်တယ်လို့ဆိုတာအလုံးယုံကြည်ပြီးတော့ဒီတိုင်းတရားသီလရဲ့တတ္တာရဲ့ပညာရဲ့ဒီရည်ချင်းသုံးမြတ်ရှိပြီဆိုရင်တော့ကိုယ့်ကိုအောင်နိုင်သူလို့ခေါ်နိုင်ပြီနော်ကိုယ့်ကိုအောင်နိုင်ရေးအတွက်ဒီအခြေခံအချက်သုံးချက်ဒုသန္တမှာမဖြစ်မနေရရှိအောင်နေ့စဉ်နဲ့အမျှတတိဆိုတဲ့ mindfulness လေ့ကျင့်ခန်းကိုလုပ်ပြီးတော့တို့တွေဒီအချက်တွေနဲ့ပြည့်စုံအောင်ကြိုးစားအထောက်ကြမယ်လို့ကိုယ်စီကိုယ်စီနှလုံးသွင်းပြီးကြိုးစားအထောက်နိုင်ကြပါစေကုန်တည်း